နေသာလန်နိုင်ငံအခြေစိုက် SC Foundation ကပြည့်အပ်တဲ့2012ခုနှစ်အတွက်ဗန်ဝီဗန်ဂိုဟက်စုကိုစစ်မဲ့ဖြစ်ပွားနေတဲ့ဒေသတွေမှာကျန်းမာရေးစောင့်ရှောက်မှုတွေပေးနေတဲ့နယ်လေကျောဖို့ရေးကျန်းမာရေးလှုပ်သားများအဖွဲ့ကဒေါက်တာစောဝင်းကျော်ရရှိခဲ့ပါတယ်။1952ခုနှစ်ကပထမဆုံးဒုက္ခသည်များမဟာမင်းကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့နယ်သာလန်နိုင်ငံသားဗန်ဝီဗန်ဂိုဟက်ကိုဂုဏ်ပြုပြီးနှစ်နှစ်တကြိမ်ဒီစုကိုချီးမြှင့်တာဖြစ်ပါတယ်။ဒီပြေဒုက္ခတဲ့နဲ့အိုးရင်အတီးကြမရှိဘဲပြောင်းရွှေ့နေထိုင်ရတဲ့လူလူတွေကိုအခုညီပေးနေသူတွေကသာအဓိကချင်းမြင်ပြီးစုငွေအဖြစ်ယူရို5000ချင်းမြင်ပါတယ်။အဲ့ဒီစုငွေကိုလည်းလူလူအကျိုးပြုလုပ်ငန်းအဖြစ်ပြန်လည်အသုံးပြုရမှာပါ။ဒီစုနဲ့ပတ်သက်လို့ကျွန်တော်ရတဲ့ပုံမှာလည်းနောက်ကျွန်တော်ရှစ်လုံငန်းစဉ်တွေလည်းကျွန်တော်အများကြီးပို့ပြီးတော့လုပ်မှုအတွက်အသွန်အပေးသလိုလည်းဖြစ်တဲ့အတွက်ကျွန်တော်တို့ဟိုကျွန်တော်တို့ဒေသအတွက်ပေါ့အထူးသဖြင့်ဟိုပြည်တွင်းဒီပြည်တွင်း IDP ဒေသတွေပို့ပြီးအလုပ်လုပ်နေမှာလည်းကျွန်တော်တို့မျှော်လင့်နေပါတော့။ဒီစုချင်းမြင့်ပွဲကိုနယ်သာလန်နိုင်ငံမှာဇွန်လ20ရက်နေ့မှာကျင်းပမှာဖြစ်ပေမဲ့သူ့ရရှိသူစောဝင်းကျော်တက်ရောက်မယူနိုင်တဲ့အတွက်အခုလိုထိုင်းမြန်မာနယ်စပ်မှာလာရောက်ချင်းမြင့်ခဲ့တာပါ။နယ်လေကျော်ဖို့ရေးကျန်းမာရေးလူသားအဖွဲ့ကိုထိုင်းမြန်မာနယ်စပ်မှာအခြေစိုက်ပြီးလက်ရှိစစ်ပေးဒုက္ခသည်တွေရှိရာတိုင်းရင်းသားဒေသအစုံမှာကျော်ဖို့ရေး65လုံးနဲ့နယ်လေကာကွယ်ကုသမှုတွေပေးနေပါတယ်။ရရှိထားတဲ့စုချင်းငွေနဲ့ကျော်ဖို့အိတ်တွေတွေးချဲ့ဖို့ရှိတယ်လို့စေယုံတယုံကလည်းစောက်လို့မယ်လို့သူရရှိသူစောဝင်းကျော်ကပြောပါတယ်။နယ်သာလန်အခြေစိုက် SC Foundation ကိုဒုတိယကမ္ဘာစစ်အပြီးမှာပဲစတင်ထူထောင်ခဲ့ပြီးပထမဆုံးပေးအပ်ခဲ့တဲ့2001ခုနှစ်မှာဒီစုကိုထိုင်းမြန်မာနယ်စပ်အခြေစိုက် Major Second တာဝန်ခံဒေါက်တာစီတရာမောင်ကိုချီးမြှင့်ခဲ့ပါတယ်။ကျမခင်မင်းတော်ပါရှင်။